ပရိသတ်များလုံးပဲမင်္ဂလာပါရှင်မြန်မာကိုချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်များကိုယနေ့ညတင်ဆက်ပေးတော့မှာကတော့ပီတီအပေါ်မှာမချွတ်လွတ်သေးတဲ့ဝိညာဉ်များဆိုရယ်ဖြစ်ရမယ့်ဇလန်းလေးကိုပြန်လည်လို့မျှဝေပေးမှာပဲဖြစ်ပါတယ်ဒီကြောင်းရလေးကိုတင်ဆက်ခင်မှာတော့ညာစင်ညာတိုင်းပြည်ပင်ပြပထူးခြားဆန်းကျင်ပြီးတဲထိတ်ရင်ဖို့ဖြစ်ရမယ့်ဇလန်းများနဲ့တူတာရတာစုံညီမှုကိုတင်ဆက်ပေးနေတဲ့ကျမတို့ရဲ့မြန်မာကို channel လေးကို subscribe လုပ်ပြီးအားပေးခဲ့ကြပါအောင်ရှင်ဇလန်းလေးကိုပြန်လည်ပြောပြသူကတော့ဒီလိုစတင်လာပါတယ်ကျွန်တော်တို့ဖုံးဆိုင်လေးရောင်းကောင်းလာတော့ကျွန်တော်တို့ရဲ့ဘေးကန်ကိုပါထွက်ဝဲပြီးဆိုင်ကိုတိုးချဲ့ခဲ့တာပေါ့ဆိုင်မှာအယောင်ကောင်းမလေးနှစ်ယောက်ထပ်ခန့်ထားပြီးကောင်းမလေးနှစ်ယောက်ရဲ့နာမည်ကတဲတဲနဲ့တီတီကျွန်တော်တို့ဆိုင်ကကအိမ်ခန်းခန်းစီပါတယ်ဗျအခန်းတိုင်းမှာရေချိုးကအိမ်သားပါတွဲလျက်ပါတယ်ကျွန်တော်နဲ့ကျော်သူကအရင်ဖွင့်ထားတဲ့ဆိုင်ခန်းမှာနေပြီးတော်စည်းဖြူစင်တဲတဲနဲ့တီတီတို့ကအသက်ထက်ငါတဲ့ဆိုင်ခန်းမှာနေကြတယ်ကျွန်တော်တို့ဆိုင်ခန်းတစ်ကိုပြင်ဆင်တာနဲ့တော်တော်မှောင်တဲ့ဒီဆိုင်မပိတ်ဖြစ်ပဲအချိန်တော်ကြာမှကျော်သူကနောက်ခန့်လူဝတ်တာရင်မင်းရဲ့ဖြစ်မှာထပ်လုံမယ်ကွာငါခုပိုက်စာနေပြီတခုခုသွားစားရအောင်ဟုတ်တယ်မချစ်တို့လည်းပိုက်စာနေပြီအေးသွားကြမယ်လေတင်းစရာရှိတာမောင်နဲ့ကျော်သူတင်းလိုက်မယ်ချစ်တို့ရေးသွားချို့ကြနော်စီတို့ရေးသွားချို့ကြတော့ကျွန်တော်နဲ့ကျော်သူလည်းတင်းစရာရှိတာတင်းပြီးရေးချို့ဖို့ဝင်လာခဲ့ပါတယ်တဲတဲနဲ့တီတီခန်းနဲ့ရောက်တော့ရေးချို့ခန်းကရေးကြတယ်ကြတော့ဘသူလဲဆိုပြီးတကားပွင့်ကြည့်တော့ဘသူမှမရှိလို့ရေးပိတ်ပြီးတဲတဲကရင်ဝင်ချိုးနေတော့ဖြူစင်ကတီတီမတို့ကရင်ရွှေ့တာမနိုင်လို့ခဏလောက်လိုက်ခဲ့ပေးပါဟုတ်ကဲ့မဟုတ်ကဲ့ဖြူစင်နဲ့တီတီအပြင်ထွက်သွားတာကိုမသိတာကတော့တဲတဲပါတရားတော့နဲ့တကားခောက်တန်နေတဲ့ညီနေတဲ့အတွက်တီတီငါမပြီးသေးဘူးလေခဏလေးပါတရားတော့နဲ့ဆက်မြည်နေတယ်တီတီငါရေချိုးလို့မပြီးသေးပါဘူးဆိုဟာတရားတော့နဲ့တကားတန်ကဆက်မြည်နေတော့မယ်တီတီစိတ်တူတူနဲ့ပြောမယ်ဆိုပြီးရေချိုးကန်တကားကိုဖွင့်လိုက်တော့အခန်းထဲဘယ်သူမှရှိမနေဘူးတဲတဲအနာတယောက်ယောက်ဖြစ်သွားသလိုအေးကနေဖြစ်ပြီးချက်သိမ်းထားတော့ရေမြင်မြန်ချိုးမယ်ဆိုပြီးရေချိုးလိုက်ပါတယ်တီတီဖြူစင်တို့အခန်းထဲပြန်လာတော့တရှက်ရှက်ခြေတန်းကြောင့်နောက်လျှက်ကြည့်လိုက်တော့ဘယ်သူမှရှိမနေဘဲထွီထွီထူးထူးလည်းမစင်းသားတော့ပါဘူးကိုခန်းရှိရာကိုပြန်လာခဲ့တယ်ကျွန်တော်တို့ရေမိုးချိုးပြီးပြင်သွားဖို့အကုန်လုံးကိုအော်ခေါ်လိုက်တယ်နော်စေဖြူစင်တဲတဲ့တီတီမပြီးကြသေးဘူးလားပြီးပြီမောင်ကြီးပြီးပြီတဲတဲ့တဲ့တီတီရောလာပြီကိုကျွန်တော်တို့အုပ်စုညာလုံးအောင်ဖွင့်တဲ့ဆိုင်ကိုသွားပြီးစားတော့ပြီးပြန်ခဲ့တယ်ဆိုင်ပြန်ရောက်တော့ကို့အခန်းတီတီကိုပြန်ဝင်လာကြတယ်တဲတဲ့နဲ့တီတီကမအိပ်သေးပဲလိုင်းသုံးနေတော့တဲတဲ့ကပူလို့ဆိုပြီးတကားပွင့်လိုက်တော့ဆိုင်ရဲ့နောက်ဘေးမှာတစ်ပင်ကြီးတစ်ပင်အောင်မှာဖြူဖြူလေးဘာလေးလဲမသိဘူးဆိုပြီးကြည့်နေတော့ပြုံးစို့ညစီတမိတ်တွင်မှာတဲတဲ့ရဲ့မျက်နှာရှိခေါင်းကြည့်ပဲခန္ဓာကိုယ်မပါဘူးအာခနဲ့អော်ပြီးတဲတဲ့တရားကရင်မော်တက်ပြီးဆောင်းချုံနေလိုက်တယ်တီတီကဟဲ့တဲတဲ့ဘာဖြစ်တာလဲနေရာလဲဘာဖြစ်တာလဲတဲတဲရဲ့ရှိတယ်ပရင်းမောက်မှာဘာမှလည်းမရှိပါဘူးနေရာလဲဒရက်ပူနေတဲ့ဟာဆောင်းကြီးဖယ်စမ်းမှာတီတီကဆောင်ကိုတင်းဆွဲပဲ့ပေမဲ့တဲတဲ့တယောက်မျက်နှာချက်ပေါ်မျက်စိရောက်သွားတော့စွန့်အားသွားတယ်မျက်နှာချက်ပေါ်မှာသူတို့ကိုစောက်ထူးကြည့်နေတဲ့တရေမှာတဲတဲ့ဘာဖြစ်တာလဲတဲတဲ့တယောက်စကားမပြောတော့ဘဲမျက်နှာချက်ကိုလက်ညှိုးနဲ့ထိုးပြလိုက်တော့တီတီတယောက်အားကနဲ့အော်တန်ကြောင့်ကျွန်တော်တို့တွေတကားပွင့်ပြီးပြင်ထွက်လာကြတယ်ကျော်သူကနောက်ကမင်းကြားလာအေးကြားတယ်လေဘာဖြစ်လဲမသိဘူးတွားကြည့်အောင်ကျွန်တော်နဲ့ကျော်သူလဲဟိုဘက်ခန်းနဲ့ကူးရောက်လာတော့နော်စင်းနဲ့ဖြူစင်နဲ့ပြင်ကပြန်ရောက်နေပြီတဲတဲတို့ဘာဖြစ်လဲမသိဘူးသွားကြည့်ရအောင်တဲတဲတို့ခန်းကိုရောက်တော့တကားကဖွင့်မရဘူးဆိုရင်ဒါနဲ့တကားကိုကန်ဖွင့်လိုက်တော့အဲထဲမှာတဲတဲနဲ့တီတီနှစ်ယောက်သားအတင်းဖက်ပြီးငိုနေတာနော်စင်းနဲ့ဖြူစင်ကဆွဲတူပြီးအခန်းပြင်ပတ်ထုတ်ပြီးသူတို့ခန်းနဲ့ခေါ်သွားရတယ်ကျွန်တော်တို့လည်းအခန်းတကားတွေပိတ်ပြီးနော်စင်းတို့ခန်းကိုလိုက်သွားတော့တဲတဲနဲ့တီတီတယောက်ကြောက်လုံးလုံးတုံနေပြီးဘာမှမင်းမရတော့ဘူးဗျ
ဖျားချင်းကရေချမ်းခွက်ကိုဆုံမိတိုက်လိုက်တော့မှအကြောက်ပြီးဖြစ်ချောင်းကုန်စင်ခုလိုပြောပြတယ်ကျွန်တော်လည်းဘာမှမပြောတော့ဘဲနော်စီတို့ခန်းနဲ့ပေါင်းရင်ခံပြီးကျွန်တော်တို့ကိုယ်ခန်းနဲ့ကိုပြန်ခဲ့ကြတာပေါ့နော်စီတို့ခန်းနဲ့မိကပိတ်လိုက်တော့ပြင်ပေါက်ကားဖွင့်တဲ့ကျွေးကနေသူ့လိုလိုပွင့်သွားတော့နော်စီကတကားပိတ်မယ်ဆိုပြီးတကားနာရောက် ဝုန်းနဲ့ကျွန်တော်အတန်ကြတော့ကျော်သူကိုခေါ်ပြီးနော်စီတို့ခန်းဘက်ကိုထွက်လိုက်ပြီးတကားခောက်လိုက်တော့နော်စီလာပွင့်ပေးတယ်နော်စီဖာပြစ်ကြတာလေမိတွေဖွင့်လိုက်ပိတ်လိုက်ဖြစ်ပြီးသူ့လိုလိုတကားဖွင့်လိုက်ပိတ်လိုက်ဖြစ်နေတာဝုန်းဆိုပြီးပြန်ပိတ်သွားတယ်ဟင်တဲတဲနဲ့တီတီကြောက်လုံးလုံးအသားတွေတော့တစ်ဆက်ဆက်တုံနေပြီကျွန်တော်တို့စကားပြောနေတော့ဘုန်းကနေခုတ်ဖို့အိုးခံလိုက်ရတာကကျော်သ
နော်စည်းငယ်ဖြူစင်ကလည်းဒါတိနေတော့ကျွန်တော်အနာတိုးကပ်လာတာပေါ့တဲတဲ့နဲ့တီတီချောင်းကြည့်နေတော့ပြုံးစုတဲတဲ့တယောက်လေပေါ်မြောက်သွားတယ်ခဲကြပါအောင်ကိုနောက်ကန်လုတ်ပါအောင်မနှော်စေးလုတ်ကြပါအောင်အော်တယ်မဆုံးဘူးဘုံနဲ့ပြုတ်ကြပါလေရောကျွန်တော်လည်းသွားထူပြီးကျော်သူတို့ကိုကန်းနေကထွက်သွားခိုင်းနေတီတီကိုပါခေါ်တော့တီတီချစ်တော့ကဆောင်ဆွဲပါလေရောကျွန်တော်တို့အကုန်ဝမ်းဆွဲတော့ဟိုဟာဆောင်လွှချလိုက်တယ်လို့အကုန်ပြေနိုင်ရဲ့လဲကုန်ကြတယ်ကျော်သူအကုန်လုံးကိုခေါ်ပြီးဟိုဘက်ဆိုင်ကမ်းမှာသွားနေကျော်သူတို့ခန်းပြင်ဘက်ကိုထွက်သွားမှကျွန်တော်တယောက်တည်းကြံခဲ့တယ်ကျွန်တော်တဲမကိုမမြင်ရဘူးဆရာကြီးပေးထားတဲ့ကျိုးကလည်းအိမ်မှာဆရာလေးပေးထားတဲ့ချိန်လုံးကလည်းအိမ်မှာကျွန်တော်လည်းဘယ်ကစားလို့ဘာလို့မှမသိဒီတိုင်းရက်ကြည့်နေတော့ဖြက်ကနေမီးပြတ်သွားတော့မှောင်ကြီးမဲတယ်ကျွန်တော်အပြင်ပြန်ထွက်မယ်လို့တော့ဖြန်းကနေပါရိုက်ခံလိုက်ရတယ်ကျွန်တော်ပါလဲပူထူပြီးခြံခဲ့တယ်တကားဖွင့်ပြီးပြန်ထွက်မယ်လို့တော့ခြေတော့ကနေစောင့်ဆွဲခံလိုက်ရတာအင်္ဂနဲ့ကျွန်တော်ချိုလဲသွားတော့တော်တော်ကိုနာသွားတယ်တော်တော်နဲ့ကိုကျွန်တော်မထနိုင်ဘူးအလောင်းနဲ့ပြီးပြီးထင်ပေမဲ့ကျွန်တော်အမှားသွားတယ်ကျွန်တော်ဆောက်ထိုးကြီးလေထဲပါသွားတာလေထဲချလက်ပတ်အောင်လေပြီးအောက်ကိုအရှိန်နဲ့ပြုတ်ကြတယ်ကျွန်တော်လောကကြီးနဲ့အဆက်အသွယ်ခဏပြတ်သွားခဲ့တယ်ကျွန်တော်ဆက်သွယ်ပြတ်သွားတဲ့ခိုက်တံမှာတော့ဖြူဖြူလင်းနှန်းလေးတွေကိုမှန်ပြီးလျှောက်လာတာတရားထိုင်နေတဲ့လူကြီးတယောက်ကိုတွေ့တော့ကျွန်တော်အပြေးလောသွားကြည့်မိတယ်အနားရောက်တော့ဆရာကြီးဖြစ်နေတာဗျာဆရာကြီးဖြစ်နေတော့ကျွန်တော်တို့ကိုနှောက်ယှက်နေတဲ့တရေမကဘယ်သူလဲဆိုတာမင်းပြီးဆိုပြီးဆရာကြီးနားတုတ်ကပ်လိုက်တယ်ကျွန်တော်ရောက်လာမှန်သိရင်တူပါတယ်ဗျာအနားရောက်လာတော့ဆရာကြီးကမျက်လုံးမဖွင့်မယ်လူလေးနောင်ခံလူလေးတို့ကိုနှောက်ယှက်နေတာလူလေးတို့နောက်ဘက်မှာရှိတဲ့တစ်ပင်မှာနေတဲ့ပရာလောကသားပါပစ္စည်းတစ်ခုကိုဆွဲလမ်းပြီးမချွတ်လွတ်သေးတာလူလေးလည်းဖျားတရားမဲ့တယ်လို့ဖြစ်နေပြီးအခုလိုအရေးကြောင်ဆိုဆရာကြီးတို့ထိုးပေးခဲ့တဲ့အင်းနဝင်တွေလည်းအသက်မဝင်တော့ဘူးပေါ့လူလေးဖျားတရားမမေ့ပါနဲ့ဒီလိုပဲမချွတ်မလွတ်သေးတဲ့ပရာလောကသားတွေဟာပေတရာပေါ်မှာလည်းအမြင်ရှိကြတယ်ကိုနီရဲ့သားသမီးတွေကိုကူညီဖို့ရှိနေသေးတဲ့အတွက်ကိုကစားပြီးဖရာတရားပြန်လို့တော့သွားတော်လူလေးဆရာကြီးလည်းပြောပြီးတော့ကျွန်တော်တခုခုနဲ့တုံးကန်ခံလိုက်ရတယ်လို့လေထဲလွင့်သွားတယ်။နောက်ခန့်သတိရပြီလား။နားရဲခေါ်တန်ကြလို့အတင်းအားယူပြီးမျက်လုံးဖွင့်ကြည့်တော့ကျွန်တော်ကိုစိုးရိမ်နေကြသူတွေကိုမြင်လိုက်ရတော့စိတ်မကောင်းဖြစ်မိတယ်။ဆရာကြီးပြောတာကိုသတိရလို့အင်ကြီးချုပ်ပြီးကျော်သူငါကျော်ကမှဆရာကြီးနဲ့ဆရာလေးတို့ပြေးတဲ့အင်းရှိသေးလားမရှိဘူးနောင်ခံဘာဖြစ်လို့လဲကျွန်တော်လည်းခုမှဖရာတရားမလုံးမိတာကိုနောင်နာရမိတယ်အလုတ်ကိုပဲမဲပြီးလုံနေခဲ့တာကြာပြီလေဖရာတရားဘက်ကမလဲမိဘူးအခုလိုအရေးအကြောင်းဆိုဘာမှမလုံနိုင်တော့ဘူးကျော်သူဟိုဘက်ဆိုင်ငန်းကိုမဖွင့်နဲ့အောင်ဒီနေ့အိမ်ပြန်မယ်မင်းတို့ဆိုင်မှာဖြစ်လားဖြစ်တယ်နောင်ခံအေးအရာဆုံးငါသွားပြီကျွန်တော်အင်ကိုပြန်ခဲ့တယ်အင်ကိုရောက်တော့ရေမိုးချိုးဝတ်စားလဲမင်းစားစားပြီးဖျားခန်းနဲ့ဝင်ပြီးဖျားရှိခိုးတရားထိုင်ပြုလုပ်ရတာပေါ့တရားထိုင်ရင်ကြောကုန်းနေအာကောင်းတွေတစစ်စစ်နဲ့ဖြစ်လာပြီးအားတွေပြေလာသလိုခံစားရတယ်အချိန်တန်ကြတော့ဆရာဆရာတွေကိုတိုင်နေပြီးကျွန်တော်လက်ကနာရီကြီးတော့လေးနာရီထိုးခံနေပြီးကျွန်တော်လည်းဖျားစင်မောကဆရာကြီးပေးထားတဲ့အဆောင်နဲ့ဆရာလေးပေးတဲ့ကျင်းလုံးလေးကိုယူပြီးဆိုင်ကိုပြန်ရောက်တယ်ဆိုင်ရောက်တော့တဲတရဈေးရောက်နေရင်ပူကတ်တလို့ဖြစ်တလို့ကျော်သူတို့ပြာခတ်နေတယ်ကျွန်တော်လာတာတွေ့တော့ကျော်သူကနောက်ကလုံအောင်ဟာတဲတဲဘာဖြစ်မှန်းမသိဘူးတဲတဲကိုကြည့်လိုက်တော့မျက်ဖြူဆိုင်နေပြီလက်ကကောက်ကွေးပြီးတုံရင်နေတာကျန်တဲ့ကလေးတွေဆိုတာကြောက်လွန်းလို့ကုန်ပူကတ်ပြီးတယောက်လက်ကိုတယောက်ဆုပ်ကွိုင်းထားကြတယ်ကျော်သူ
ဖျားစင်မောကရေချမ်းကွက်ယူခဲ့အေးအေးနော်စင်ဖန်ပေးလိုက်တော့ကျွန်တော်ခန်းထဲဝင်ပြီးရောပစိုးနဲ့အင်ကြီးဖြူကိုလဲနေတဲ့အချိန်ကျော်သူရောက်လာပြီးနောက်ခန့်ဘာဖြစ်တာလဲကျော်သူမင်းကျော်ကမှအင်းတွေပြန်ပေါ်နေပြီဟေးဟုတ်လားအေးနောက်ခန့်ကျွန်တော်အားရှိလာပြီးတဲတဲစီသွားတော့တဲတဲတယောက်နေမကိုလေးဘက်တောက်ကြီးတက်နေတယ်ကျော်သူငါ့ကိုရေခွက်ပေးမင်းတို့အားလုံးပြန်ထွက်နေကြဖြစ်မလားနောက်ခန့်ခဏလေးတဲတဲကိုပူကတ်နေတာငါထုတ်လိုက်မယ်ကျွန်တော်တဲတဲကိုချိန်လုံးနဲ့ရိုက်ချလိုက်တော့ပုံးနဲ့တဲတဲပြုတ်ကျလာကသတိမီတာနဲ့ကျော်သူကိုပြေးပွေခိုင်းပြီးအပြင်ခေါ်ထုတ်သွားလိုက်တယ်ကျွန်တော်လဲဆရာကြီးပေးထားတဲ့ဆောင်းကိုလက်မချီပြီးရှစ်တစ်တဲကခေါင်းကိုကင်နာပြီးခန္ဓာကိုယ်မှာခေါင်းမပါတဲ့တဲမှာကျွန်တော်လဲချိန်လုံးနဲ့ရိုက်ဖို့ပြင်တော့ပျောက်သွားတယ်ကျွန်တော်အခုမှသတိရတာကဆရာကြီးပြောတဲ့ကိစ္စပစ္စည်းတစ်ခုကိုဆွဲလန်းပြီးမကျွတ်မလွတ်တဲ့ကိစ္စနဲ့ကျွန်တော်တို့ဆိုင်တော့ကတစ်ပင်ကိုတတိယပြီးတစ်ပင်ရှိရာကိုကျွန်တော်သွားခဲ့တယ်။တစ်ပင်ချင်းရင်ရောက်တော့တစ်ပင်ချင်းရင်မှာအမျိုးသမီးတယောက်ထိုင်ငိုနေတယ်။ဘာလို့ကျွန်တော်တို့ကိုနှောက်ယှက်နေတာလဲ။ငကတ်တရံကိုဆွဲလမ်းမိပြီးအခုလိုမကျွတ်မလွတ်နဲ့နေနေရတာနှောက်ယှက်တယ်ဆိုတာလဲငကတ်ကိုနင်းလို့တွေ့တော့မှဆိုလို့အခုကျွတ်လွတ်ချင်နေပြီ။ဒီဘွားမှာငါမနေကျွန်တော့ဘူး။အဲ့တပင်အခေါင်းထဲမှာငကတ်တရံရှိတယ်ထုခွေရောင်းချပြီးငါ့အတွက်ရည်စူးပြီးအမျှဝေပေးပါဒါနဲ့ခမားနဲ့မေကဒေါ်ဆိုးဆိုးတွန်းအေးကျွန်တော်မနေ့ပြန်ကြအမျှဝေပေးမယ်ကျွန်တော်လည်းပြောပြီးရောတဖြည်းဖြည်းပျောက်သွားပါတော့တယ်ကျွန်တော်လည်းတပင်ပေါ်တက်ပြီးဆော့ဆော့ကတည်းမှပြောထားတဲ့တကောင်းမောက်တစ်ခုကိုတွေးတော့ကြောက်ကြောက်နဲ့နှိုက်လိုက်တာပလတ်စတစ်ဘူးလေးကိုတွေးတယ်ကျွန်တော်ယူပြီးအောက်ပြန်ဆင်းခဲ့တယ်ကျွန်တော်လည်းဆိုင်ပြန်လာပြီးကျော်သူတို့ကိုအကုန်ပြောပြပြီးမနေ့ဖုန်းကြီးပွင့်ပုံနဲ့ဖုံးမုံနဲ့ဆုံးကပ်ဖို့အလုပ်ရှုပ်နေတယ်မနေ့ရောက်တော့အော်ရာမာထားတဲ့မုတ်တွေနဲ့ဆုံးကပ်ပြီးတရားနာရည်စကြအမျှပေးဝေတော့ကျွန်တော်တို့အနောက်ကနေအေးငနေငိုရှိုက်တဲ့နဲ့တူသာဓုခေါ်တံကိုအကုန်လုံးပိသစွာချလိုက်ရပါတယ်။ကျွန်တော်လည်းငကလေးကိုတွားရောင်းပြီးဘုံကြီးချောင်းကိုအကုန်လှူခဲလိုက်ပါတော့တယ်။နာနာဘဝဆိုတာကျွန်တော်တို့ရဲ့လူဘဝနဲ့မမြင်ရတဲ့စီးတစ်ချက်ချားနေပေမဲ့တကယ်ရှိပါလားဆိုတာကိုကျွန်တော်ကိုယ်ရည်ပြည့်မှန်နဲ့ရှင်တွဲပြီးတော့ကျွန်တော်သိလိုက်ရပါပြီ။ဒီလိုပဲမကျွမလို့တည်တယ်ဝိညာဉ်တွေဟာလေပေတရာပေါ်မှာရှိနေကြသေးမဟုတ်ပါလားဗျာပရိသတ်များရှင်ယနေ့ညတင်ဆက်ပေးခဲ့တဲ့ဒူချဆန်းကျဲလာတဲ့ကိုရွဖြစ်ရမယ့်စကြောင်းလေးကတော့ဒီနေ့မှပဲပြီးဆုံးသွားပါပြီပြီးဆုံးသည့်ဒီကြည့်ရှုခဲ့ပေးခဲ့ကြတဲ့ပရိသတ်တူချင်းစီကိုလည်းယေရှုများကြီးတင်ပါတယ်ရှင်ဒီဖြစ်ရမယ့်ဇလန်းလေးနဲ့ပတ်သက်ပြီးပရိသတ်ရဲ့ကိုရွကြောင်းရလေးတွေကိုလည်းကောမန့်မှဝင်ရောက်ရေးသားပေးဖို့ယင်းဤစွာဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ပါစေရှင်ပရိသတ်များအားလုံးပဲအိမ်မက်လာလာမနိုင်ကြပါစေရှင်